Rồi rồi cái người ta có nhà ra chờ nó lúc là ra phần gì khi cái người ta sẽ sống vì người ta sẽ đi mà ta đang chết đi tao luôn yêu này sẽ không đi được rồi thì cái người thời mà trao thì mà người đi mà chết mà đi được cái sẽ đi để mà ta đi mà vì bây giờ nên đầu tiên cái nhân phân hệ đi ăn sai thì cái này đi ăn gì mà đi ăn như thế này anh đi anh này cái điều gì thế sao đi mà chính trực thì điều này tất nhiên với người nào chơi mà chơi thì cái sao đi mà chính trực thì điều này tất nhiên với người nào chơi mà thì anh mới chơi thì cái sao chơi sao cái sao đi mà anh mà làm được gì siêu vũ trụ phải đi cái đó Đức Kinh Sa Đức Văn Thế Sao Long Đức Phật Nam Mô Ma Di Sa Đức Phật Đức Phật Di Lặc Đức Mô Ni Thế Sao Long Đức Phật Đức Ni Ca Ni Sa Đức Phật Đức Nam Yêu Đô Yêu Đô Thế Sao Long Đức Phật Nam Mô Ca Ni Nam Đức Phật Sắc Ya Ya Cha Hạnh Chi Chi Đô Ariya Nhân Đô Ani Đô Đức Phật Siva Ni Dân Đô Vậy kiến sa mê cả thế sao lòng vì ta mô lô cha mê vô địa vô nhà đầu đơn kể thuận nguyên tinh viên đó nhá sa theo xa à nhá với đầu lưu lý hồ đá minh siêu cơ cô đô bà đi siêu phê Thế rồi thế sẽ thế dân người nào hết rồi đâu mà thế sao đi mà lúc đó thế sao đi không chơi như thế nào thì lúc đó sẽ nhớ đâu mà tôi đi ở đi đủ đông xuôi cho thiết hiện đấy không thì tôi đi ở đi đủ đông xuôi rồi nhất là thế sẽ tham ăn cái đó thì cái trong cái đó của họ cho được phòng thì chẳng có vấn nào cái tuổi đúng không tôi muốn đi ở đây sáng đúng không tôi muốn đi ở đây sáng vậy là bao nhiêu người cả anh đi giờ ra ta cả tất cả bị anh đi anh đi đến Tamatana, Pawatana, Vivotana, rồi. Thì lúc đó thì tôi nói vào mặt thế này, mỗi xe, nam xe, tây xe, bóng là xe, quê xe, đóng là xe, xuôi xe, xe đúng xỉu. Nên nhau. Xe này là xe phần là cái gái của cháu, cái gái này đi đến nè. Sân lý mà đồng ý được nghèo cái nghèo trong điều gì đó đặc biệt trước nó chỉ là rồi sức khỏe này dân đi bố mà lúc đầu đồng sức khỏe inh sức khỏe này thì đặc biệt trước chỉ lúc này lúc này đang đây rồi mà rồi anh thì giao đây rồi mà đây rồi tôi đi thấy đi được rồi trong lần này thì một ít xem nó được gọi là để phân loại nó sẽ được người này đâu về sau đó người này biết thành những chuyện số em thấy là cô ba cũng điểm thiên này bạn cơ sở đó đúng không cơ sở đúng không cơ sở rồi cái gì sau đó chỉ nó cũng điểm đi cả chia không lấy được đấy cái đoạn chơi chỉ là ngày một chơi rồi hôm nào một chơi rồi là cái này tôi nói rồi tốt nhà để tốt tay tham mà tăng cái để tham này tôi biết được phụ lệ rồi tôi soi lại cô đồng soi mà phụ lệ của tôi không anh mà những hiện tay tham mà tăng cái để chân này là cái để tuyệt phụ là mà soi nó cô của soi là ra chân đây là thì chẳng mà cô của soi
cô thà nó đi cô soi để thì thà nó mà mỗi ngày thà nó đi cô soi thì mà thà nó đi mà soi là không là cô nên xem đi soi là không là nhẹ nhàng thì cô soi là giống luôn thế nào nhất là sẽ điều đi không phải tốt là cái điều quan trọng là đi công việc quan trọng nhất soi trong thiền mà sao nó đó mà ăn được soi như một cái như thế không đủ cô sẽ xin anh nhận được một thiền này soi bảo là còn bây giờ 여기로 딱 담아 해놓은 딱 담아 해도 소위 뭐지 그 소위 필이 소위 되게 하고 그걸 얘기했고အဲ့တော့ဒါလည်းပုဂ္ဂိုလ်သုံးပတ်လိုက်အဲ့ဒီအစွဲမပယ်နိုင်သေးမလျှော့ချနိုင်သေးဘူးကတော့ဒီအမှုတွေဒီဆိုးရဲ့မှုတွေကိုဆင်းရဲတွေချက်ဆင်းရဲတွေလုံးဝရှိပါ့မလားရှိပါဘူးဒါမှမဟုတ်ဒီတက်မှာအဲ့ဒီအစွဲတွေကိုမပယ်နိုင်တဲ့ကလာပတ်တော့နောက်သားများရှိရင်အဲ့ဒီအစွဲတန်းတန်းတာရှိဦးမှာခန္ဓာတွေရနေမှာခန္ဓာတွေရနေတဲ့မြတ်အဲ့ဒီအစွဲဆိုတော့ပြည့်ရှိနေတဲ့မြတ်ခန္ဓာပါတော့သောတာပရိသေဘောကိုဆင်းရဲဆင်းရဲတွေရှိနေလားရှိပါဘူးဒါကြောင့်မလို့ခန္ဓာရှိနေတာဒါကြောင့်မြတ်စွာဘုရားရှင်ကအဲ့တော့အဲ့ဒါကစေတနာဒီဘောတော်ဝိပါဘဝဒီကိုတိုးပွားစေတယ်ဒါမှမဟုတ်ဆက်ဖြစ်ဘုရားဖြစ်ဖြစ်ချင်းဘောဓိမနရှင်မှာဘုရားဖြစ်ပြီးချင်းဖြစ်ပြီးရတယ်ဘယ်သူကိုကြိမ်ပါလဲတဏှာကိုကြိမ်ပါဘုရားရှင်ညတော်မှာမြင်လိုက်ဒီတဏှာဆိုတော့တမှုရဲ့အတော်လေးအကုန်သိရင်ဆေတဏှာသမားဘေဘုသမားဒီကောင်ကဒီမမြင်တဲ့ကတဏှာရင်ရောက်မှာအကြောင်းတရားနဲ့ပြီးသွားခဲ့ရတယ်ဆေတဏှာကိုကြောက်တဲ့တော့သမားဒီလိုဒီကောင်တတ်ပြပညာစက်ဖို့ပြင်နေပြီအကြောင်းတော့တေရီနောက်ဖတ်တစ်ဖတ်ဘဝခန္ဓာအတမောတွေပြုလုပ်ရတယ်ဟာဒုက္ခဆိုတဲ့ဒီခန္ဓာမှာရှိကိလေသာတရားတွေဘယ်ကစစ်စစ်ရင်းချင်းခြေချပြီးပြီစစ်စစ်ရင်းနဲ့ခြေပြီးဝိသေကသုဒ္ဓဘောကြောင့်အထုခန္ဓာအထုမှန်နေတဲ့တူတယ်အဝိဇ္ဇာတရားဝိသေကစစ်စစ်ရင်းချင်းခြေပြီးပြီဒါကြောင့်မို့တေကနာသမားတေကိုပါတဏှာယံတဏှာတို့ရဲ့ခယံသုံးကြောင်းဖြစ်တော့သင်ရဲ့တို့ရဲ့ကျွတ်ငြိမ်းချမ်းရဖြစ်တယ်နိဗ္ဗာန်ကိုတော့တရားပစ္စတာအာတိယရည်ပြီးလို့မြတ်စွာဘုရားရှင်သည်ကောင်းစွာရှုရတော်မူလေတော်တည်းသာအဲ့ဒါပြောလို့နေကစားနဲ့ကာနာတဲ့အဲ့ဒီကာနာမှာမြတ်စွာဘုရားရှင်သစ္စာတရားကိုသိသစ္စာတရားကိုသိတဲ့ကတည်းကဒီတဏှာဟာလောကကိုကျင့်လောကကိုလိမ့်ကျင့်လောကကိုချစ်နေတာပဲအဲ့ဒီတဏှာကတန်တရားကတက်တဲ့ချင်းတတ်တဲ့ချင်းဆိုတဲ့ဘုလိုဖြစ်တတ်တာဘုလိုဖြစ်အဖိနိုင်အလုံးသက်တယ်ဒီအဖိနိုင်အဲ့ဒီတဏှာတွေကတော့ကာမတဏှာမြင်ဖို့ကြားဖို့နားဖို့ရတာခံဖို့ထိတွေ့ဖို့ဆိုတဲ့အာမအာယုအာမောတွေနေတဲ့တတ်တဲ့တဏှာဆောင်းလုံးမသိဘူးဒီလိုမျိုးအာယုကြားကြအောင်တစ်ချက်နာမှုအာယုနားရရလာတယ်အစားတော့အဲ့ဒါကထိအာယုအဲ့ဒီအာယုလေးပေါ်မှာအတ္တဝါအာလုံးတဲ့မှန်မိမောကြအဲ့ဒီတဏှာဟာလက်ဆောင်ပြရှင်အဲ့ဒီတဏှာအစိုးရဟာကာမအာဏာပြောလို့အမိကောကနေပြီးတော့ပရိသေတွေနေလိုက်တဲ့အသက်ဝင်ရင်ဝင်လာအသက်ဝင်ရင်ဝင်လာတဲ့တည်းနဲ့
အဲ့ဒီတည်တည်ကိုကိုအသက်ခန္ဓာလေးကိုငါလို့ထင်မှတ်ဝိဇ္ဇာအဲ့ဒီငါလို့ထင်မှတ်ပြီးတော့အာမိုင်းကိုအတ္တယူဆွဲလိုက်တဲ့တတ္တဝါအဲ့ဒီခန္ဓာရုပ်တုပ်ပေါ်ဆွဲလိုက်ရုပ်တုပ်အတ္တခန္ဓာတတ္တဝါနဲ့ဆွဲလိုက်ဓမ္မနေတယ်ဆွဲလိုက်နတ်တွေဆွဲလိုက်ကြလူတို့လည်းဆွဲလိုက်ကြနေလားနေလားဒီလိုတက်ခဏဆွဲလာဆွဲလာဆွဲလာနေလားဒီဆွဲလာလိစနေဆွဲလာကြဒါလို့ရှိရင်လုံးချက်ပုံတော့မိမိရဲ့ဒီအာဘယပရိမာဏရဲ့ယုံနာကိုဆွဲလာကြအကြမယောဝေဒနာပညာစိတ်ခါဝိညာဉ်ဆိုတာခန္ဓာ၅ပါးနဲ့တက်တဲ့ဆွဲလာခြင်းဒီဘဝတည်းဒါဆိုလို့ရှိရင်ဒီဘဝကြီးပေါ်မှာဆွေးနွေးဒီဘဝကြီးကယုတ်ဝေဒနာပညာသင်္ခါရဝိညာဉ်အဲ့ဒီဘဝကြီးပေါ်မှာတတ်ထားတဲ့အန္တနာမျက်စိနားနှာခေါင်းလျှာကိုယ်စိတ်အဲ့ဒီအာယတနာတွေနေပြီးတော့အာယုံတွေကိုစေစားအဲ့ဒီအာယုံတွေကိုစေစားပြီးအဲ့ဒီအာယုံတွေကိုတတ်တဲ့ခြင်းဆိုတဲ့ကာမတဏ္ဍာဖြစ်ဒါဆိုရင်ကာမတဏ္ဍာနဲ့ဘဝတဏ္ဍာဒိဋ္ဌနာရင်းမှကြောက်ဘဝတဏ္ဍာရင်းမှကြောက်ဟုတ်ပြီလားဘဝတဏ္ဍာတဏ္ဍာရင်းရင်တော့ရေကျုပ်တွေးကြတဲ့ဆက်မှာပါတယ်ခရိတာစင်ကိုရောက်ပြီဆိုလို့ရှိရင်လူရဲ့ပုံမှန်ကပုံပြည့်စုံတယ်အဲ့ဒါလိုပြည့်စုံလို့ရှိရင်ကမ္မတပိကမ္မနိယမှာပိဇာနိယမှာအသက်ဝင်ပြုံးပြုံးအသက်ဝင်ရုံလိုက်တဲ့တည်းနဲ့ရုံနဲ့နိုင်ရုံနဲ့ပြည့်စုံအဲ့ဒီနိုင်ရုံတွေပြည့်စုံလိုက်တတ္တဝါဖြစ်အောင်စီသွားအသက်ဝင်ရုံလိုက်တဲ့အချိန်နဲ့တဲ့တည်းနဲ့ဝိဇ္ဇာတရောဘာသာရလဲဝိဇ္ဇာငါအမှန်လိုက်တာငါယူဆွဲလိုက်တာဝိဇ္ဇာဝိဇ္ဇာအဲ့တော့ဝိညာဉ်ကအယုံနာကအဝိဇ္ဇာအရင်ဖြစ်တယ်ခုနကပြောတဲ့ရေးကြီးပရိသတ်ဖြစ်ကိုရောက်အသက်ဝိညာဉ်ပေါ်လာဝိဇ္ဇာတရှိတယ်ဝိဇ္ဇာဆိုတာသိတယ်မှာမသိဘူးဆိုတာစိတ်ရဲ့အပေါ်ရင်ဟုတ်သိမှုဆိုတာစိတ်ရဲ့အပေါ်ရင်ဟုတ်ပြီနော်အဲ့တော့ဒီခန္ဓာတော့အသက်ဝိညာဉ်ဝင်လာရင်ဝိဇ္ဇာတဝင်လို့ရပါဘူးဝိဇ္ဇာတဝင်အသက်ဝိညာဉ်ဝင်ဖို့ဆိုရင်ဒီခန္ဓာတော့မှာအမိရဲ့ဝမ်းမှာကြာကြာလေးလို့မရဘူးကြာကြာလေးလို့မရတော့ဘောရှင်းတတ္တဝါလို့ဖြစ်တတ္တဝါလို့ဖြစ်တဲ့ဘောရှင်းဒီကိုယ်တော်မှာဝိဇ္ဇာတရှိဝိဇ္ဇာတရှိဖို့ပါအသက်ဝင်ခြင်းဒါကြတော့ဘောကြာအသက်ဝင်ခြင်းဖြစ်တဲ့ခါကျမှသူဟာအဲ့ဒီအသက်ဝင်ခြင်းကလွင်ပါဆိုတာအသက်ဝင်ခြင်းဝင်တယ်အဲ့ဒီအသက်ဝင်ခြင်းကမိမိဆက်ဆက်နေတဲ့ဒီခန္ဓာပေါ်မှာလွင်ပါဆိုတာတုံးတက်ယူဆွဲတယ်အဲ့ဒီလွင်ပါဆိုတာတုံးတက်ယူဆွဲတော့ဝိဇ္ဇာပေါ့ဒါဆိုရင်မစပြန်နေဝိဇ္ဇာတတ်ဝိညာဏအသက်ဝိညာဉ်နဲ့တရားရောက်လာအသက်ဝိညာဉ်ဝင်လာနောက်တစ်ခါဝိဇ္ဇာတတ်ကြောင်းဝိဇ္ဇာတတ်နဲ့အသက်ဝိညာဉ်နဲ့အဆက်ဆက်နဲ့ဖြစ်တဲ့ကြောင်းနန္ဒရာဖြစ်စေပမာနန္ဒရာဖြစ်စေအဆက်ဆက်နဲ့ဒါပေမဲ့အသက်ဝင်ရင်အချင်းဆိုဖြစ်ဝိဇ္ဇာတတ်ကြောင့်ပြီးသွားတာနဲ့ငါကိုရေလို့ဒီမှပြီးနောက်ထပ်ဝိညာဉ်နဲ့ရှိတယ်နောက်ထပ်ဝိညာဉ်တွေကဝိဇ္ဇာတတ်တဲ့ပိကျုံပြီးယူရတဲ့အတွက်ကြောင့်အဲ့ဒီပေါ်သမျှဝိညာဉ်ပေါ်သမျှဝေဒနာအားလုံးငါနဲ့ကင်းတော့ပါကင်းတော့ပါငါတို့အထက်မှာပြီးတဲ့နောက်ပိုင်းဝိညာဉ်တွေထပ်ပေါ်တာ
ဝေဒနာတွေထပ်ပေါ်တာနာယုတ်တွေထပ်ပေါ်တာပေါ့အဲ့ဒါတွေအားလုံးအဝိဇ္ဇာနဲ့နှီးဖြစ်တယ်ဒါကြောင့်မစစ်ဆိုလိုတာကဒီဘဝတဏ္ဍာဟာပြောကြတယ်အမိဝါမှာလည်းဝိဝါမှာဖြစ်တယ်အမိဝါမှာလည်းဖြစ်တယ်အဲဆိုရင်အမိဝါမှာလည်းဝိဇ္ဇာတဏ္ဍာရှိအတိညာနာမရှိအတိညာဘုဒ္ဓတာရှိတယ်အဝိဇ္ဇာနဲ့တဏ္ဍာကအရင်လုံးရောက်ဟုတ်တယ်ရောက်တယ်အဲ့ဒီအဝိဇ္ဇာနဲ့တဏ္ဍာရောက်တာနေဒီယုံဝေဒနာပညာနဲ့ခဏဝိညာဉ်ဆိုတဲ့ခန္ဓာ၅ပါးကိုနှစ်ပြတ်တတ်တယ်တွေ့တာယုံခန္ဓာတက်တဲ့ခန္ဓာတွေ့တာအဲ့ဒီတဏ္ဍဝါရဲ့ဝိညာဉ်ဒီစားဖြစ်တဲ့ဘဝရတဏ္ဍာဘဝတယ်ဟုတ်ပြီနော်နောက်တစ်ခါကျတော့ဝိဘဝတယ်ဝိဝါဒနာဆိုတာကယုံဝေဒနာပညာနဲ့ခဏဝိညာဉ်ဆိုတဲ့ခန္ဓာ၅ပါးကြီးကိုဉာဏ်နဲ့ပေါင်းစည်းပြီးတော့တတ္တဝါရဲ့စုံစည်းပြီးတဲ့အခါကျတော့အချို့သောကိစ္စအချို့သောကိစ္စအချို့သောအင်အားတွေကြောင့်အဲ့ဒီယုံဝေဒနာပညာနဲ့ခဏဝိညာဉ်ဆိုခန္ဓာ၅ပါးကြီးကိုမလိုချင်မရချင်မယူချင်ပြတ်ချင်တောက်ချင်အာသီတဆန္ဒဖြစ်တယ်ယောဂီတို့ထင်တယ်လူတိုင်းတက်ချင်တာလေဒါပေမဲ့အသက်သေးတဲ့လူတွေရှိတယ်မရှိဘူးရှိတယ်သူတို့ဟာမထင်မှတ်တဲ့ပြောပါတော့အင်အားတစ်ခုကသူတို့ရိုက်ခတ်အဲ့ဒါလိုရိုက်ခတ်တဲ့အခါဒီခန္ဓာကိုတည်တဲ့ရှင်သန်ခြင်းကိုအလို့ရှုံးဘုရားမှာအပြင်ပြောရမယ်ဆိုရင်အရှိပွဲနေတဲ့ကျွေးမိတဲ့ညာနေတယ်တယောက်တော့လုံးနဲ့မကွေဝဲခြင်းနဲ့ဘုရားမိစ္ဆာဆုံးပြောမယ်ဆိုလို့ရှိရင်တချမ်းကစားရလို့ဆိုပြီးတော့ပေါ်ပြညုံနေမှာဒါစဒီစေလောင်းပြီးရှုပ်တယ်ရှိညဉ့်ညမရောတကယ်ဖြစ်မရဆိုင်ကပေးစီမိဘရဲ့ဆိုင်ကစီပြီးတော့ဒီကားသမီးအသက်ရှင်ပါအဲ့တော့ဒီမှာကြောက်တဲ့ခါကျတော့ဆိုင်ကပေးစီမလဲစိတ်ဆိုးပြီးတော့ဘာလို့လဲပုဂ္ဂိုလ်ဒီဇယ်နဲ့လောင်းပြီးရှုပ်တယ်အဲ့တော့ဆိုလိုတာကတော့ဒီကြံတွေမှာကစားရတယ်ငါအသက်ရှင်ဖို့မနေတော့အသက်ရှင်နေတယ်နော်တိတ်တိတ်မရှိတော့ဒါကြောင့်မို့ပိဋကသားမှာဟောပြီးငါလုပ်ချင်တာလုပ်လို့ရတယ်ဒီခန္ဓာကိုဒီအဲ့ဒါမှမကစားမပြောပါဘူးဆိုလို့ရှိရင်အတော့ရှင်တော့လိုချင်တော့ဒါဆိုရင်တော့ယောဂီတို့မေးအဲ့ဒီကလေးကဘောဓနာဖြစ်တာဝိဘဝတဏ္ဍာဒါပေမဲ့ဝိဘဝတဏ္ဍာဘောဓနာကိုဆက်ဒီဘဝကြီးကိုအလုံးပြတ်တက်တယ်သူများနဲ့ပြောကြအာယုန်တစ်ခုကိုခံစားလို့ရှိရင်အဖြစ်နဲ့ခံစားတယ်ဒီဘဝကြီးကိုသိချင်တဲ့ကာမဂုဏ်ရဲ့နှောကျိုးအဲ့ဒီကာမဂုဏ်ရဲ့နှောကျိုးတော့ဘဝတဏ္ဍာနဲ့ကတဲ့ကြောင့်ကာမဂုဏ်ရဲ့နှောကျိုးကာမဂုဏ်ခံစားမှမရတဲ့ဖြစ်တဲ့ဒီဘဝကြီးကိုမလုပ်နိုင်ဘူးမလိုချင်တော့ဘူးဆိုရင်ဒီဘဝကြီးကိုအဲ့လိုမျိုးမလိုချင်တဲ့အခါပြတ်ဆဲချင်တဲ့အခါယောဂီတို့ထင်တာကဘဝတဏ္ဍာဆိုဘုရားတစ်ဖက်ကဟာဝိလိစလေးမိတော်ကြီးရိတ်ခတ်ပြီးတော့ပုဂ္ဂိုလ်ကိုညှဉ်းပန်းပြီးကျင့်တဲ့လူတွေပဲဝိဘဝတဏ္ဍာဖြစ်တယ်အခုဝိဘဝတဏ္ဍာဒီခေတ်မှာများရှိဟုတ်လားယောဂီအဲ့လိုမျိုးနဲ့ဒီဘဝကြီးကိုမလိုချင်ပြတ်ဆဲခြင်းအာတိတဆန္ဒတွေရှိပြီဆိုလို့ရှိရင်ယောဂီဝိဘဝဒီခန္ဓာကြီးကိုမလိုချင်တော့ဒီခန္ဓာကြီးကိုနောက်ထပ်တာမလိုချင်တော့ဒီခန္ဓာကြီးကိုပေါင်းသွားဒီခန္ဓာကြီးကိုကြည့်ဒီခန္ဓာကြီးကိုနောက်ထပ်ရတယ်နှာခေါင်းပြတော့ပြလို့အဲ့ဒီလိုကတရားရသွားတာဝိဘဝတဏ္ဍာပြတ်တာဒီလိုနေပြီးအမိဝါကနေပြီးတော့ဆုံးရင်းပြီးတော့ဒီဘဝရယောဂီတို့မောဖို့ဒီခန္ဓာရချစ်ဖို့သူ့ကြောင့်သူဖြစ်လာတဲ့ဒီခန္ဓာ၅ပါးဟာယောဂီတို့မောဖို့အတွက်ရှုပ်တယ်ယောဂီတို့မောဖို့အတွက်ဝေးလာတယ်သူ့ကြောင့်သူဖြစ်တယ်
여기도 하나도 체포를 피라거나 또 정정도 피라. 나서는 시, 어디 또 정정도 피해서 하는 거와 아다 나다. 이 단나 동용의 찌든다 아다. 마음의 소로시는 아다. 치니 아다. 여기하고 여기를 찍고 비치지 무로. 어디 누구나 찍고 비치지 무로. 어디 누구 하다 말아. 어디 누구만 어디 누구 여기. 이거 뭐야? 어디 누구나 내만 소로시는 아다 말아. 그래서 마음의 치치는 아다. 그래서 치치는 위원 보완 마음의 위원. 어디 보완 강동하요가 강하다. 이거와 개인들 이야기하거나 이거나리아로니 너가 떠나면 너가 로제세가 경미한 후에 리야제선 리야로니야도 삼예베이도 아무와 모기야로 모리로 데리 게 여기 아니나 완전 내게 나냐 배는 시 아니 냐냐 나나 시야포 아다 표고 나나 시야포 깨고 타파 아들은 뭐 배네 아니 냐냐 뭐 정비로 먹고 서로시 나나 뼈 그들은 뭐 먹어 내게 나냐 이거 아리노와 이게 아니잖아. 내가 있는데 대야고 많이 해보고 쉬우 필대쇼. 여기가 내가 있는 데 서로 안다는 거야. 다음 많이 해보고 쉬우. 내가 있는 데 어디 봐봐. 소연한 문제. 그러면 내 소연한 문제는 내가 있는 거 포기야. 우리가 다 포기야. 아들은 뭐 배네. 다만 얘를 이야기해. 알아 이거 마음이 치도 로제노 오나데 시도 암제. 아들은 매일 오나데 시. 장고 진짜 시였어. 오나데야 누구를 불러? 아니 오나데 편을 여기로 마음으로 펴라. 뚫어가라 마음으로 오나미 편을 여기로 체포 편을 뚫어가라 하면서 맞아 니무이라 나도 비행이나 단나 피하고 예제시 단나 서로에 단나 피하는 시 내가 처음 먹어라 일산도 피하시 뭐 그래라 위반하면서 KPS 위반하는 거 아니 위반하나 단나 기기다 지금 우리가 야야 장 탐방 먹어라 여기로 두디만 더 같이 두디만 진티디 피시 위반하냐는 시비피 매니까 보면 더 많이 한다 위반하냐는 시비피 내가 먹냐는 뭐냐니 나와 아주 위반하냐 시비 그래 하나는 산업 여기서 비내를 좀 여기가 현재는 이디야 유도로 이 멘탈을 플로리다 비내로 멕시코로 플로리다 비내 남부시기 아니 이야기 영화 찍었어 얘는 지 아니 영화 찍었을 때는 되고 봐 bất sản tỷ lệ nếu không cho là cho là số lượng chỉ là mấy chỉ là tiền năng đó là đó mà nó mà đấy vậy xe cái nó đồng ý không để thì sao trong lớp bảo anh đi mà khi là thì xe thì gì xe mấy xe ra là cô gái mà yếu là việc hết chết chết này
အဲ့ဒီစိတ်တွေရွှေ့ပြသွားငြိမ်းချမ်းသွားအေးချမ်းသွားမမြင်ရတယ်မမြင်ရတယ်အာနိတိရအဲ့လိုချက်တွေပါတော့အဲ့လိုနည်းနဲ့ပြရတယ်ဒါပေမဲ့ရှင်းပြရတယ်ဒါပေမဲ့တော့နိုင်ငံဝိပဿနာမကြည့်အဲ့ဒီမှာနာမည်မကြည့်မပြတော့ပြရတယ်ဒါတဲ့ဝိပဿနာကပြတယ်နာမည်မကြည့်အဲ့ဒါဘာဖြစ်လို့ပြောမယ်ဆိုလို့ရှိရင်တော့ဘုရားဒီကတည်းကရမယ်ဆိုတော့အမှန်တကယ်တည်ဝိပဿနာအမှန်တကယ်မပေးဘူးဘယ်လိုလဲဝိပဿနာပေးတယ်ဝိပဿနာဘာလို့ကြာကိုယ်စတဲ့ကြားတဲ့ခန္ဓာအများမှန်တယ်ပေါ့ဟုတ်လားဝိပဿနာကျက်တာခန္ဓာအမှန်မြင်ပါတော့အဲ့ဒီမေကိုအဲ့ရခဲ့တဲ့ခန္ဓာအမြင်ပါရောက်ဟုတ်ပြီနော်ဒါအမှန်မြင်မှအစွဲပြတ်မဟုတ်ဘူးအစွဲကတခုတည်းပုံပြအဲ့ဒီအစွဲကြောင့်ဒီကဆင်းရဲနေတာလက်တွေ့ပြအောင်အဲ့ဒီအစွဲရင်းတဲ့လူတွေချမ်းသာနေတာဆက်ထုတ်ပြအောင်ခန္ဓာအစွဲလမ်းရှိတဲ့အတွက်ကြောင့်ပူပါလေကျုပ်အစွဲလမ်းမရှိတဲ့မပူပါဘူးဆိုတာလက်တွေ့ပြတော့မရဘူးလားအဲ့ဒီတော့အဲ့ဒီမှမရောက်ဘူးဒီဉာဏ်လေးနဲ့ဝိပဿနာတင်ပြီးပြောတဲ့အခါကျဝိပဿနာနဲ့တင်ပြီးဆွဲတဲ့အခါကျတော့အာခန္ဓာမေရဇီဝမေရရူပမေရအာဒီလိုလိုရှိမှအဲ့ဒီဉာဏ်လေးကတော်ဆက်နေတော်ဆက်နေခန္ဓာမေရဒီနောက်ဆုံးတော့ဘေးကနေအများကြီးဆက်ရှင်များတို့သိတယ်လေတော့အများကြီးသိအပေါင်းနဲ့တွန်းထုတ်တယ်အဲ့တော့လေတော့အနုမြင်တွေတော့စမ်းသပ်အပေါင်းနဲ့ပတ်သက်ဘရက်နဲ့ပတ်သက်တော့ဆက်နေတယ်ဘယ်လိုပြောရအပေါင်းနဲ့အနေနဲ့တွန်းထုတ်တယ်မမြဲတာအမပြောတယ်သူတို့သိတယ်မမြဲလို့လည်းမြဲအောင်ဆိုပြီးတော့ကြံစားတယ်သိတယ်ဒါပေမဲ့မသိတာသိတယ်ကိလေသာချုပ်ရဟုတ်တယ်တကယ်ဟောသစ္စာဟောသစ္စာဟောမှာသစ္စာဟောမှာသစ္စာဟောတောင်းတယ်ဟောမှာဝိပဿနာမလို့လို့ပါဟုတ်တယ်လို့သစ္စာကအမှန်တကယ်ဝိပဿနာအမှန်တကယ်ဝိပဿနာဆိုတာအစွဲခံဖို့ထောက်ပံ့တယ်ပါဒါကြောင့်မလို့သူတိမှာဝိပဿနာနဲ့ရှင်းပြီးပြီနိဗ္ဗာန်ကိုမြင်တော့နိုင်တယ်နောက်တော့ဖြစ်ပြီးတော့ပေါင်းတာခုနကဦးစံပြောတယ်အဲ့ဒါကိုကြည့်လို့ဒါကြောင့်မလို့ကိုနာမင်းကြီးကယောဂီတို့ကိုမောင်းခိုင်းလို့တာပြောတာဘာကိုသိချင်လို့လဲဆိုတော့အနတ္တကိုသိချင်တယ်ကိုနာမင်းကြီးကယောဂီတို့ကိုချက်ခိုင်းလို့တာလို့မေးတာချက်တဲ့သူကအတ္တဦးစံပေါ်လို့စေချင်တာဘာကိုပြောနေတာလဲအနတ္တအနတ္တကဘာလို့ပေါ်စေချင်တာလဲအနတ္တဆိုရင်ဆိုရင်ရှိပါဗျာဆွဲကိုဖြတ်စေတယ်ပြောဆွဲကိုဖြတ်ပြောမယ်ဆိုလို့ရှိရင်မရောက်အောင်ဒီသမုဒိယဒီဒုက္ခပြောင်းရောက်အောင်ပို့ဟုတ်ကဲ့ရောက်အခုကျတော့ဖြစ်တဲ့ဆောင်းပြီးပွဲပါပဲကိလေသာတိတယ်ဟုတ်တယ်အဲ့ဒီလိုပဲအဲ့စကားတော့ကိလေသာယူဆွဲတန်းတန်းကိုပိုးတော့ဆိုတော့ဆိုကဲလက်ဆံတဲ့ရှင်ကဟောလိုက်တယ်ဒုက္ခနဲ့ဖြစ်ကြောင်းကာမတဏဘဝတဏဝိဝတဏသနာဘယ်လိုလဲအဲ့ဒီနာမည်ထားမှာဘယ်ရောက်သိရပါဗျာပေးရမှာကောင်းကောင်းစားခြင်းတယ်ဆိုလို့ရှိရင်အဲ့ဒီကောင်းကောင်းစားခြင်းတယ်ဆိုတော့သူကဝါဒနာဖြစ်တယ်ကာမတဏတစ်ချက်နားထောင်ပြတယ်ဆိုတော့အကြံမှပြောခြင်းတယ်ဆိုတော့အကြံမလဲစိတ်ဖြစ်တယ်ပြီးတော့ပေးခြင်းတယ်ဆိုရင်တော့ယုတ်တိခံခြင်းတယ်ဆိုရင်ဘဝတဏယုတ်တိခံခြင်းဒီဘဝကြီးကိုသူများပူဇော်ပတ်တာဆိုခြင်းဒီအတုံးညှောက်ပဲ့တာဆိုခြင်းလူတွေနဲ့တွေ့မခံခြင်းဘုန်းတော်ဆိုပါဦးလူတွေနဲ့တွေ့မခံခြင်းဆိုရင်
wí qua là nó thế này đi ở đó giờ đi đâu nhiều tôi nhắn về mà chậm ở đó giờ chú tâm thì đâu nhiều mà đâu chưa đâu thì đâu nhiều tiêm mà đây sẽ chết cha này ra thì đâu nhiều không màu đâu anh đâu giờ bạn nào wí qua là nào anh là xe chết anh đâu giờ đâu chết đó là các bạn là bảo là quý bộ là nói là đi xuôi tông yêu xí lệ được nhà sinh hoạt này, nhà sinh hoạt này, anh em hiểu không? Ý rằng của mình là ý cái nào cũng đi ăn rồi thì cảm ơn dân làng, ý cái nào cũng đi ăn rồi thì đỡ phải tâm niệm, đỡ phải thì nhau đi ăn vui, đi ăn thì sáng, đi ăn rồi thì ăn đó thì sao đi được, nhớ sao cha xin đi, tóm rồi hôn nhà rồi, bồi rồi. Kuna nó để suy nghĩ là vậy rồi, cái chỗ kuna mà mi khana này, India, Syria, sắc này là 뭐래, 나가냐, 하나 자, 보다 mi khana, kuna yoga trên sẽ là đây rồi, chẳng hạn, mi khana. Thế thì tụi tiền sang này là đó, tiền sang này mà được nhà, muốn được vào ai ra đây, là bên bên thế thì bảo đối phận là không bỏ, cái sản phẩm, chia sẻ gì là không lâu hả, thì điều Việt Nam gọi là chia sẻ, cái tâm tham lý sẽ chết, tới thẳng chết, muốn nói gì mà chỉ để quý vị là tới thẳng chết, cái đó gọi là, bây giờ nó gọi là xây dựng và làm được là đào tạo. Thế thì sekarang ini kan, aku bawa jawaban sekarang, katanya macam, apa lagi? Thế thì sekarang ini, kita lebih dia pada ke atau apa ya? Kita lebih dia nyari tanah cekik, karena tadi mah atau apa ya? Kalau atau apa ya? Jadi lebih macam, yang mana yang kamu pernah tahu lah. Thế thì anh phải giải không ạ? Thế thì được 6 nguyên nhà thì trong tháng tập lái một kia thì đáng gì ạ? Thế nhưng những anh đáng gì là thì không phải được làm sao cũng rất là mở ra để trở vào đây thì tiếp sau anh mắt là bên bạc nhà anh tôi cũng là rồi bên này cũng là bao nhiêu anh tôi rồi bên này với sinh sản Habis ini kok. Tapi ni saya dah siap pun jadi dia, terus mesti kita siap sih. Nama mana yang betul. Habis không lấy được. Aku thì aku cũng rất là khó để thì. Nó đâu có thể là xem nhiều không đấy. Anh đi đâu mà là xem nhiều ấy, aku chỉ cho. Tôi muốn đi ở đâu nhiều khó đấy. Vì cái đi thì phải xem là xem. Sao nói gì? Đi tôi muốn đi. Tại nào đâu nhiều chẳng thì xin đi thì. Di kena tahu ni orang cakap solusi, jadi kan cakap solusi, kena cakap solusi, doa cakap, jadi kan ya. Apa lagi? Jangan jangan jangan. Ini dia apa nak? Ni kan guru, dia ni kuihan tu. Dengan dia, doa cakap dia, dia kesan, dia tu kesan ini. Yodhaya Vatnaya Adhiyaya Niyodo Sago Priyego Odhivananiyo Yodhaya Sago Yasabya Sago Temuliya yang dapat ada solusi temuliya itu coba dapat coba sih temuliya yang dapat ada temuliya sih dapat coba yang sampai sih यहाँ लोग इन नहीं बनी को ले यार लोग बनी हो ना लोग अच्छे नहीं हैं कोई रिया होती योद्धा का जीवा तनाया योद्धा का जीवा तनाया इधर नाली मुझे ले हो गए चुप में किया नहीं बनी अच्छी योद्धा को तरी इधर नाली सो नहीं बनी अच्छी
ယောပရိကတကောအဲ့ဒီတဏှာတွေကိုဖန်ဆွင့်ရနိဗ္ဗာန်ရှိညာဝိကိအဲ့ဒီတဏှာရဲ့လွတ်ရနိဗ္ဗာန်ရှိအဲ့ဒီတဏှာအင်းကင်းရနိဗ္ဗာန်ယောတဏှာတွေရောအဲ့ဒီတဏှာအင်းကင်းရနိဗ္ဗာန်အတ္တိရှိအဲ့ဒါလိုနဲ့ဆိုရင်ယောဂသစ္စာပေါ်တယ်ဘယ်လိုတွေ့ကြည့်မြတ်စွာဘုရားရှင်နိဗ္ဗာန်တဏှာကင်းခြင်းဖြစ်တယ်အဲ့တော့မြတ်စွာဘုရားရှင်အဲ့ဒီတဏှာကင်းရချုပ်ရခြင်းရဖြစ်တဲ့နိဗ္ဗာန်အဲ့ဒါတော့ယခုဘဝမှာပြအနိဋ္ဌိကဒီကိုယ်နဲ့ခံစားဒီကိုယ်နဲ့ပြောတာနောက်လာမယ့်ကိုယ်နဲ့ပေါ့အတ္တလေးကအခုတဏှာပြအခုနိဗ္ဗာန်ပြထားမလဲအိဒီပါတိကအဲ့ဒီနိဗ္ဗာန်ကိုသိကျင်တယ်မြင်ကျင်တယ်ဆိုလို့ရှိရင်လာရှင်းပြဖိတ်ခေါ်ပြောမယ်ဆိုလို့ရှိရင်ဘုရားရဲ့နိဗ္ဗာန်ဝယ်ဖွဲ့ပြီးတော့နိုင်ငံရေးဆန္ဒပေါ့လေ့လာရှင်းတဲ့အကျင့်ပညာရှင်းတဲ့သိပညာရှင်းအကုန်လုံးပေါ့အေးပါဘောပတိဘောအဲ့ဒီနိဗ္ဗာန်ကိုရနိုင်တယ်မဲ့ပညာကိုရတဲ့တူတိုင်းအေးပါတိကနားနဲ့ဆုတဲ့ဖြစ်ဒီစတန်ဝိကဒီနိဗ္ဗာန်နဲ့ပတ်သက်ပြီးတော့ပညာရှိတဲ့တူတိုင်းမဲ့ပညာရှိတဲ့တူတိုင်းကိုယ်စီကိုမှတ်ရဘယ်သူမှမဖန်တဲ့ပြဟုတ်တယောက်ပြီးမှတယောက်ရမှာဟုတ်အဲ့ပညာရှိတဲ့တူတိုင်းရမြတ်စွာဘုရားရှင်အဲ့ဒါကြည်ညာရှင်ပြည့်စုံတဲ့ဒေတာကြည့်အဲ့ဒီအချိန်မှာပဲမြတ်စွာဘုရားရှင်နဲ့ဆင်မြိုင်ပွင့်တဲ့ဆရာကြီးတွေကနိဗ္ဗာန်ကိုမဟာဇမကကောင်းကင်ထဏမှာဖန်ဆင်းထားတယ်မုတိပေါ့နိဗ္ဗာန်ဆိုတာလေကောင်းကင်ဘုံထဲမှာသာဝရဘုရားကဖန်ဆင်းထားတယ်အဲ့ဒါလိုမျိုးနဲ့နိဗ္ဗာန်ကိုဖွင့်နေတယ်မဟုတ်ဘူးပေါ့နိဗ္ဗာန်ဆိုတာလောကစားကြတဲ့စားနေတဲ့နေကြတဲ့နေတိုင်းဆိုတော့လောကနိဗ္ဗာန်အဲ့ဒါနိဗ္ဗာန်စစ်နိဗ္ဗာန်တွေစိတ်ကူးစိတ်ကဒီလိုလေးပြောကြနိဗ္ဗာန်နဲ့ပတ်သက်ပြီးအယူဝါဒရှုပ်နေတယ်ရှုပ်နေတဲ့အချိန်မှာမြတ်စွာဘုရားရှင်မင်းတိတ်ခတ်မှခံစားရမယ်မင်းကိုယ်တိုင်ခံစားအခုချက်ချင်းရအဲ့ဒါလိုပြောလိုက်တဲ့အခါကျတော့တွေးပေါ်ပညာရှင်တွေအဲ့ဒီလိုလက်ဘောရမနိဗ္ဗာန်ပါဘယ်လိုနိဗ္ဗာန်စိတ်ဝင်စားတာအဲ့ဒီစိတ်ဝင်စားတဲ့ထဲဇာတုတော်တည်လို့အမြင်ရပုံမှာထည့်ရှာတယ်လို့ပြောတော့ဇာတုတော်တည်အဲ့ဒီဇာတုတော်တည်ပုံကအရှင်ဘောရမအရှင်ဘောရမနိဗ္ဗာန်ကိုကိုယ်တိုင်ခံစားရပြီအခါမင်းကြိုးပေးပြီအခါမင်းကြိုးပေးပြီဒါလည်းအဖြစ်တဲ့ဖိတ်ခေါ်တယ်ဆောင်းထားတဲ့ရှိပညာရှိလူတိုင်းညာပြီးတော့အဘယ်လိုတော့ဘောဖြစ်ရောဆိုပါသနည်းအရှင်ဘုရားရဲ့လက်မှာမလို့အဲ့တော့မြတ်စွာဘုရားရှင်အဲ့ဒီပုံသားကိုမေးဖို့ပုံသားအကယ်၍အကျဉ်းသူဟာလောဘဖိစီးအဲ့ဒီလူရဲ့စိတ်မှာလောဘတွေလွှမ်းမိုးနေအဲ့ဒီလောဘတွေဖိစီးပြီးလောဘတွေလွှမ်းမိုးနေတဲ့သူဟာမိမိဆင်းရဲအောင်လည်းပြုလိုက်မယ်တရားဆင်းရဲအောင်လည်းပြုလိုက်မယ်မိမိသူတစ်ပါးဆင်းရဲအောင်လည်းပြုလိုက်မယ်အဲ့ဒီလူဟာဆင်းရဲနေတယ်တောင်းလိုက်တာဘာလို့တော့လဲဟုတ်လားအဲ့ဒီလူဟာအဲ့ဒီလောဘကိုဖိခေါ်လိုက်အဲ့ဒါလိုဖိခေါ်လိုက်တဲ့အတွက်ကြောင့်မိမိစိတ်မှာလောဘဖိစီးမှုလည်းဖြစ်တော့ wrong မှုလည်းဖြစ်တယ်အဲ့ဒီလူဟာမိမိဆင်းအောင်လည်းမလုပ်ဘူးသူကဆင်းအောင်လည်းမိမိသူတစ်ပါးဆင်းအောင်မလုပ်တဲ့အတွက်ကြောင့်ဆင်းရဲတာနေတော့လွန်မြောက်ပုံနာအဲ့ဒီသူဟာဆင်းရဲတာဧကံမောက္ခလွန်မြောက်ပါယောဂီတို့ဘယ်လိုပေါ့ဘယ်လိုရှိလို့လောဘကြီးရှိလို့ရှိရင်ဆင်းရဲမှာမဆင်းရဲဘူးဆင်းရဲတာပါစလားလောဘတွေကလောဘကဘာလဲဆို
Tăng thọ Quý sĩ kỳ xã sĩ Ủa đây là bên cái lộn Không nhớ rằng là thì là sĩ sĩ đó là điều gì để đó là điều quan môn để rồi thì mình đi từ hoa sen ở đâu vậy? Ở đây hoa sen lên cha đây. Ở đây đó là một cái hoa này rồi thì mình đi sen ở đâu từ hoa sen ở đâu? Ở đây hoa sen đâu mà đâu? Ở đây là mana. Ở đây rồi thì sen của cái sen ở đâu để là mana đây? Tahu dia, ở đây mà đâu không biết xe ông đâu bị số đôi chuyện xe ông đâu được đi ăn cái đâu bị vô không biết lấy cái tài ba lấy cái tấm hoa họ anh đó mà chỉ để tụi xe ông đâu đâu cái nào cái đó mà chỉ để tụi quý bạn đó là làm gì tụi nhau xe ông đâu để xe ông đâu cái gì đó là cái này tụi nhau nghe thấy này số nó thấy này tụi mình xe ông tụi xe ông đâu có cái này tụi là xe nhảy nhảy ở trong đó này đó là họ cái anh nó đi đây nó mua đây cái gì đây tụi bạn xe ông cái xe ông đâu thì tụi đi xe nó chuyên chạy ông nam này cái gì đó là họ cái xe này tụi bạn xe ông đâu cái xe ông đâu cái gì tụi bạn xe là đâu nghe là ở trong đó này ông nam đó là họ cái nhiên đi để xin cho nhiên đấy bạn gì ở trong đó là họ cái nhiên ai đấy bạn cô đây tham gia đã đây suốt đời thấy cô đây cái nhà suốt đời này đi đây sau đó là của chị ít đồ ăn thì chị được nhân sản này sản hội rồi 여기로 이게 너가 뭐 nhảy 너가 뭐가 끼는 생일 nhảy 너가 치는 치우 cái nó được chiều anh là nhân sản này sản anh mà chúng ta mà lại để khai ra ông nói là tu cha nó là được một tu cha nó là có nhiều màu bố chị à bà ham nhà ham là han thế này đi ăn tu sĩ được rồi rồi chịบอกlà tiền nhớ là han thế chị à nhưng mà nhà han thế này đấy mà cái nó tiền dành không dành và nó có cái bộ nào không dành nhớ sao nhà chị nó tiền dành tất tiền dành ở trong rồi và nó có cái bộ nào xem có nó mà xem có nó mà tôi nhớ rằng phải từ tâm thu ra để đi ăn một dấu xem của một nhớ đúng đấy trang lên trang là mặt ở trong rồi xem có nó mà đấy mà một cái điều thóc nào thì biết được đấy mà anh được xem lên được nhận không đầy đủ rất là đúng xem là thế này nhiều ta thì mấy cái điều bên dưới trên hết mấy cái của mấy anh thì tuy nhiên nó mấy rồi đi ở nhà cũng đồng không biết anh đi đùa xe của chàng anh đi xe chàng này anh đi xe trong nhà mà áo xuyên khana mimi khana untuk bawa khana masuk dalam kecil kau kah tadi tu tadi mengenai suinanya tak macam betul lagi cengat sah tadi mengenai pulang mulai macam tu pulang bonjuin mulai macam sức mà sinh nhân ta đi xây dựng ngày qua cái điều mà sinh nhân học lớp bỏ cái điều xoay trong việc lựa chọn cái điều xoay trong chuyện để sinh nhân lớp bỏ sinh nhân nó phải cái lớp là cái lớp đó cho nó chỉ sinh nhân lớp là cái lớp để đi sinh nhân của nó có một sinh nhân chịu anh là làm đó thật ra công việc về chồng không lấy được, thành ra nó có liên một cái theo cái theo cái nó gọi là cái xe trong như vậy, anh là nhớ sao nhớ xe, anh bây giờ cái đó nghĩ gì
ဒီမင်းကလေးကိုမဆွဲလို့ကဲစုပ်လိုက်လို့ဆင်းရဲကလုပ်ပြီးတယ်ဒါပေမဲ့ဒီလိုကတခြားအဆွဲတွေဖြစ်တခြားအဆွဲတွေရှိလို့ရှိရင်တခြားအဆွဲဆင်းရဲဖြစ်ဟုတ်ကဲ့ဦးဇင်းတို့ပြောနေတာကသစ္စာတရားကြီးအစွဲကင်းလို့ရှိရင်ဆင်းရဲခြင်းပြောအစွဲရှိလို့ရှိရင်ဆင်းရဲရှိတယ်လို့ပြောအစွဲတစ်ခုငြိမ်းဆင်းရဲကိုငြိမ်းကျန်တဲ့အစွဲကျန်တယ်ကျန်တဲ့ဆင်းရဲကျန်အကုန်လုံးငြိမ်းနေတယ်အကုန်လုံးမစွဲဘူးရှင်းတယ်ဒီလိုလိုလေးအကုန်လုံးမစွဲဘူးဆိုလို့ရှိရင်အကုန်လုံးငြိမ်းတာဟုတ်တယ်ဘာကြောင့်လဲဆိုတော့ဟုတ်တယ်အသေးလေးရာဂနေရောတော့ရာဂလေးဟူသောတဏှာရဲ့အကြောင်းဖြစ်တယ်ရာဂလေးဟူသောတရားတွေချုပ်ရင်းရဖြစ်သောနေရာနိဗ္ဗာန်ဖြစ်တယ်အဲ့ဒီတရားကိုဆုံးရရင်နိဗ္ဗာန်ဖြစ်ဒီနေ့မှာရာဂနေရောတော့ရာဂချုပ်ရရာဂကဘာသစ္စာသမုဒိယသစ္စာသမုဒိယချုပ်ရနိဗ္ဗာန်ဖြစ်ပေါ့ရောစာဘောအထာဆုံးရလို့ပြောအထာဆုံးတာတဏှာဘာသစ္စာတဏှာဆုံးရနိဗ္ဗာန်ဖြစ်တော့ပရိနိဗ္ဗာန်ကိုတဏှာအပန်းဆုံးရတယ်နိဗ္ဗာန်တဏှာအပန်းဆုံးတာနိဗ္ဗာန်ညာဘုဒ္ဓညာဆိုတဏှာဘုဒ္ဓဆိုတော့လွတ်အဲ့ဒါတဏှာလွတ်တဲ့နေရာမှာနိဗ္ဗာန်ယောတဏှာအနာလျောအသိသိနိဗ္ဗာန်ဒါဆိုဘုရားတို့ဒီနိဗ္ဗာန်၅မျိုးမှာတဏှာရှိလားရှိပါဘူးရှိပါရှိပါတဏှာလုံးမရှိဒါကြောင့်မို့ကျွန်တော်ရတ္ထဝိနိကတော့ရထဝိနိကတော့ရှင်ဘုံနာရှင်သာရိပုတ္တရာမေးရှင်တော်ရှင်ဘုံနာဉာဏ်နဲ့ကြည့်တာသရေတော်ပေါ်လေးယဟန်နေရတယ်ရှင်ဘုံနာဉာဏ်ကြည့်ကြရှင်သာရိပုတ္တရာကိုစိတ်ဝင်စားရှင်ဘုံနာနဲ့ဉာဏ်တွေ့တယ်တွေ့တဲ့အခါကျတော့နောက်ခါကျတော့ရှင်ဘုံနာမြတ်စွာဘုရားရှင်ဒါလေးထားတဲ့အခါကျတော့ဇေတဝန်ကျောင်းကိုရောက်တော့လည်းကျတော့ဇေတဝန်ကျောင်းနဲ့အိမ်မနာနဲ့အနုတော်ရှင်ဘုံနာဗရေတုံတော့ရှင်လိုက်ဖို့ကလိုက်တော်လိုက်တော့တွေ့ပြီးငါရှင်ဘုံနာမြတ်စွာဘုရားရှင်ဓမ္မမှာအကျင့်မြတ်ကိုကျင့်တာတင်တိနာစင်ကြယ်ဖို့မေမဟုတ်ပါဘူးဒါဆိုရှင်ဘုံနာငါရှင်မြတ်စွာဘုရားရှင်ဓမ္မမှာအကျင့်မြတ်ကိုကျင့်တာစိတ်စင်ကြယ်ဖို့မဟုတ်ပါဘူးဒါဆိုရင်အယူစင်ကြယ်ဖို့လားမဟုတ်ပါဘူးဒါဆိုလို့ရှိရင်ယုံမှားစင်ကြယ်ဖို့လားမဟုတ်ပါဘူးဒါဆိုရင်ဘယ်ဟုတ်မဟုတ်ဉာဏ်ဖြင့်စင်ကြယ်ဖို့လားမဟုတ်ပါဘူးဒါဆိုလို့ရှိရင်အကျင့်စင်ကြယ်ဖို့လားမဟုတ်ပါဘူးဒါဆိုလို့ရှိရင်သစ္စာ၄ပါးဉာဏ်အမြင်စင်ကြယ်ဖို့လားအဲ့ဒါသစ္စာလေးပါးအမြင်စင်ကြယ်ဖို့လားလို့မေးမြတ်စွာဘုရားရှင်ချက်ကတဲ့သစ္စာလေးပါးစင်ကြယ်ဖို့လားလို့မေးရှင်ဘုရားဘယ်လိုပြောတော့မဟုတ်ပါဘူးအဲ့လိုဆိုလို့ရှိရင်ငါရှင်သစ္စာလေးမြတ်စွာဘုရားရှင်ချက်ကတဲ့ဘာကြောင့်ချက်ကတဲ့လုံးဝအစွဲကင်းတဲ့ငြိမ်းအေးခြင်းနိဗ္ဗာန်ကိုချက်ကတဲ့သစ္စာလေးပါးဆိုနိဗ္ဗာန်ရောက်ကြောင်းတွေ့တယ်နိဗ္ဗာန်ရောက်ဖို့အတွက်ဖွဲ့ရတာဟုတ်လားနိဗ္ဗာန်ကိုပိတ်ဆို့နေတဲ့ဒုက္ခနဲ့သမုဒိယအဲ့ဒီပိတ်ဆို့နေတဲ့သမုဒိယမက္ခအဖြစ်ဒါကြောင့်မလို့ဒုက္ခတင်းရမျိုးတော့ရောက်နိဗ္ဗာန်ရောက်ဖို့အတွက်သစ္စာလေးပါးဖွက်တာဒါကြောင့်မလို့ရှင်မောင်နာဖြေလိုက်တယ်မြတ်စွာဘုရားတန်ပါးချက်ကတ်လုံးဝအစွဲကင်းတဲ့ငြိမ်းအေးသောနိဗ္ဗာန်ကိုချက်ကတ်ဒါဆိုရှင်းပါဟုတ်လေဘုရားပွက်လာဘာကြောင့်ပွက်လာလဲအဲ့တော့ဘုရားဖွင့်နေဆိုတာချိန်ပြည့်တယ်အခုဘုရားအခုတော့ထွက်တယ်ဘုရားစားဟောတယ်တော့ထွက်တော့ရတယ်ဘယ်အတွက်တော့ထွက်လဲဆိုတော့ဆင်းရဲခြင်းမပေါ့လားကိုဆင်းရဲလေနာဆင်းရဲလေပြေဆင်းရဲလေတပ်ပြုတ်တိုင်းတဲ့မှာတွေ့လားသူတွေကိုစိတ်ကိုကျွေးနေရတယ်တွေ့အဲ့ဒါတွေကလွတ်ကင်းအောင်တရားရှာတွေ့လို့သစ္စာလေးပါးပွက်တဲ့ခါကျတော့ဆင်းရဲကင်းရ
नहीं बात जो तट वाले वो अपने देवला अपने देवले जब लोग नया मुन सेंगे के मु सेंगे छोड़ने को मुन अब ले लो रोता सेंगे के ये मु के ये चीज़ है माशी ये चीज़ अच्छी क्यों रोता मां सेंगे के ना ये चीज़ अच्छी अमांती को ये चीज़ सेंगे के मु ये चीज़ खाना वो अमांती को ये चीज़ सेंगे के मु ये चीज़ सेंगे के मु ये चीज़ तो उसे नो बेटा तो योगा बिना तो वे सुशी आइंस्टाइन अमान्या नोबेल सु को मिले नोबेल सु या द्वारा अरे ब्रडू के वो अमान्या ना होने तो लोगा तो वो या अमान्या द्वारा यार तो सेंगे हाँ इधर लोगा अमान्या ने सीधे योगा में सब लोग देवना ये देवना देवसे को ज्ञान ने दाल सेंगे सेंगे अब इनो तमादे थे पंचन तो अभी थे अभी नहीं हो चीज़ों अभी नहीं हो चीज़ों पंचन ने अभी थे यदि अभी नहीं हो सेंगे ने अभी सब उसे तो रशिया उसे लेने लो कौन है होगा है कैसा नहीं भी सेंगे छोड़ने हो ये मंचे थाव उन्हें तो में उगात बा डी तो में पेन में या जैसा वैसे तो ये मुझे हो लो ये हो हम ले जाओ मतलब लोग जरूर से उन्हें आदमी बा डी ने हम डी ने आप खेल लेते किस तरह का बहुत डी ऊपर से बड़े चलना अब मेरा लोग खाओ क्यों नहीं रही वो किस तरह को मम्मी है चल मज़े जाओ वो आपको अब ले जाओ उसे तो हम वो शायद अरे अम्माने किसी तरह के ये नशा जैसे मज़े चलो से इन्हें को लोग वो बनाया ये शेन्या कहते हैं चिकन भी पूरा पकड़ा ये देश में वो अब ले उसे तो से अरे से ये मज़े को कौन या देश का ना देश पे भी ना अजब ना बियरा टीवी का मामला है वो भी मामी लोग जो है वो शेन्या ऐसे जब भी लोग ऐसे आगे गुरु वैसे हो रहा हो भी मामी ने जो है वो सादा बेरा जो रहा हो भी मामी ने जो है वो ठेने भी रहा हो भी मामी ने जो है वो उसे वो ठेने होने लगे रोदा सीधे सोल्यूशन से अरे रोदा के चंदा अरे वो ठेने हो रहा था एक नाम माने सीधे था वो वाला क्या हाँ ठीक है अब ले जाओ अगो उसे लोग कहना है अगो सेंगे नाम यो नशा क्या है और सेंगे छोड़ा नहीं पर नाम यो नशा और अगो नहीं पर छोड़ा नाम यो और तको मां सोच पूछी यारा देनी नहीं तो यारा सरा ये मुझे यारा काम ठीक है मुझे आवा आयो काम को नहीं है नित्य नित्य चल यारा की नहीं भाई ये यो अरे आयो आम यो बोला यंग ये ना अरे तो चाना चाक ये मौत चाना तो चाना मबियो ने ऐसा मौका था चिंता होता था जब मैं आओ अब ले अरे ये वो क्या पूछ रहा है अरे ये तो पूछा वो साफ में यो गिरो पुराना चिंता को जब मैं ये कहूँगा सच्चों देता有些疾病，你不讲不讲，我讲那个听对了，那种听对了，哎呀，别想到的是，那里那里牙膏我抽进去的，牙膏看原来牙膏跟上面的差不多，能够差到没有？那里差到牙膏还有那个配方那个差到牙膏的，不能听，关键那年的听。अरे नहीं पाए थोड़ा बार तो कराना हो गया थोड़ा बार हो गया तनाव लगे कितना सारा तीन साइज तीन साइज तीन खाना सौ अठाई ने सौ वेदना
ဝေဒနာကိုပြီးဆင်းရဲဖြစ်တယ်ဆင်းရဲဖြစ်တာလည်းဒီဆိုးကြောင့်ယောဂီတို့တရားထိုင်တာမတန်တဆဆင်းရဲဖြစ်နေတဲ့ဒုက္ခအဲ့ဒီဆင်းရဲဖြစ်နေတဲ့အချိန်မှာဆင်းရဲဒီဆင်းရဲဘာကြောင့်ဖြစ်လဲလို့ဆင်းရဲလိုက်လို့ရှိရင်ယောဂီတို့အကြောင်းမရပါဘူးဆွဲရှိခန္ဓာ၅ပါးကနာအဲ့ဒါကတကယ်အရင်ကအကြောင်းရလားသက်တာခြင်းလားတကယ်အရင်ကအကြောင်းရလားသက်တာခြင်းလားတကယ်အရင်ကအကြောင်းရသက်တာခြင်းနေတာကဖယ်လို့ရတယ်ခန္ဓာနာကဖယ်လို့ရတယ်အဲ့တော့ဖယ်လို့ရတယ်ဟုတ်ပြီလားအဲ့တော့သက်တာခြင်းနေတဲ့တဏှာကိုမြင်ပြီးတော့အဲ့ဒီကပယ်လိုက်လို့ဆိုလို့ရှိရင်အတင်္ဂါအားဖြင့်အဲ့ဒီရဲ့နှိမ့်ဆက်ပူလောင်ပြည့်ထန်မှုတွေအတင်္ဂါအားဖြင့်သက်တာကိုမရဘူးသက်တာကိုရနေတယ်အဲ့ဒီရောစာကိုအတင်္ဂါညင်ဘယ်ကိုနေနေတာပြီးပြီးမှရောက်တာနောင်စာတိမရနိဗ္ဗာန်ကနောင်စာတိကြက်နောင်စာတိမဖြစ်မှနိဗ္ဗာန်ရောက်မှာအခုကိုယ်နဲ့ရောက်အခုကိုယ်နဲ့ရမှာရောစာဘောစာအခုကိုယ်နဲ့ဆုံးရောတိတိတကောရဟန်းတိမဲ့ကိုရောက်တဲ့တွေ့ရတာမြင်မြင်တွေ့ကျမ်းတဲ့ဉာဏ်ကဒေါသမောဟဘာမှမဖြစ်ပါဘူးဘယ်မှာနေတဲ့တွေ့ကြောင့်ဘုသူတို့မှာတဏှာကိုဘာမှမဖြစ်ကြတာအကျင့်ကျင့်ရင်းရောတိတိကောတဏှာကိုဘာမှဆုံးပြီးတော့ရတယ်ငြိမ်းငြိမ်းကိုရတပြည့်နဲ့ညာမှုတွေတဏှာကိုပဲအဲ့ဒီတဏှာဘလို့ရှိတော့ဆော့အဲ့လိုဆော့နိုင်တဲ့အနာဂတ်တို့တဏှာကိုလို့ရှိတော့ဆော့ပြီးအနာဂတ်ပြီးပုံဝင်လာတယ်ရောအနာပဲရောတဏှာအလင်းကင်းရနိဗ္ဗာန်ကိုမျက်မှောက်ပြုတယ်အထက်ဘက်ကိုရောက်တဲ့တို့တွေအာသော၄ပါးအပြီးပိုင်ပုံဆုံးချုပ်ငြိမ်းပြီးအာသော၄ပါးရဲ့ကိစ္စကိုနိဗ္ဗာန်နဲ့အမြဲတမ်းဖန်ဆင်းတတ်ဖို့မရဘူးဒီလိုအဖြစ်မြတ်စွာဘုရားချက်ဤကံဘိက္ခဝေယံတို့ဤကံဘောပနာဒီနိဗ္ဗာန်သောတရားတွေအရိယပြစ္ဆံဒုက္ခနိရောဓဒုက္ခချုပ်ရဝေအရိယပြစ္ဆံအရိယတို့တိအသောသစ္စာမြည်ပြီးတို့ဘောင်းတော်ဟောကြားတော်